ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော့တွင်14ရက်3လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဌိနမိတ်တာကတမာရီလိုလိုနှင့်ဝင်းလာတတ်ပုံနည်းနည်းပိုင်းအလုပ်ပေးတရားတော်ဘုရားကအာဇိတ်ပုဂ္ဂိုလ်နဲ့ကဌိနမိတ်တာကတမာရီဝင်လို့တတ်တယ်လို့ကျင်းမြတ်တာကဘာလို့တက်တယ်ကျင်းမြတ်တာကမာရိဝင်လိုက်တာလည်းအင်းကသိပြီမမကျင်းမြတ်တာဆိုတာလည်းကဘာမှမမြင်တဲ့တရားကိုယ်စိတ်ကိုမနိုင်ဘူးကိုယ်စိတ်ကိုမနိုင်ဘူးဒါကျင်းမြတ်တာကိုယ်စိတ်မနိုင်ကိုယ်စိတ်ကိုမနိုင်အဲဒီမနိုင်တဲ့တရားနဲ့ဖြူတာဘုရားရှင်းနေကြတယ်ဟုတ်ကဲ့ကိုယ်စိတ်ကိုမနိုင်ဘူးကိုယ်ကတရားလေးကိုအယုံနဲ့တည့်ထားကြတယ်မတည့်ရင်နိုင်ပါလိမ့်ပြီးသွားတယ်ဉာဏ်နဲ့တည့်ထားကြတယ်တည့်လို့မရဘူးလွဲသွားတယ်ဘာမှမသိရဘူးအဲ့ဒါသိနေမိရတယ်တဲ့အဲ့ဒီလိုလေခြင်းတရားကိုပြန်နေခေါင်းကောင်ကိုပါမသိတဲ့ပုဂ္ဂိုလ်ကသူဒီမြတ်သမားကြီးတော်ရတယ်လို့ပဲသင်နေတတ်တယ်သင်ရတတ်ခြင်းနဲ့သမားကြီးမဟုတ်ပါဘူးလေဒီလိုလေလည်းဝင်ပြီးကြတာသမားကြီးရောင်ဟန်ဆောင်ပြီးဝင်နေတာလို့မှတ်ထားသဘောကျဘူးဒီလိုကြပါလို့သဘောကျပါမယ်မရိယာဆောင်ပြီးကြတာဝင်လိုက်တော့ကိုမိသွားတယ်ဝင်မှန်ပါဟိုအရင်နဲ့ခုကိုကြည့်နေရအရင်နဲ့ဖြစ်ဖြစ်ကိုကြည့်နေတဲ့အရင်နဲ့ဖြစ်ဖြစ်လောပါလေလောပါဘာမှမသိရတာကြည့်ရမကြည့်ရဘူးအဲ့တော့ဝင်လို့ကဟိုအရင်ပြောက်သွားပြီဒုက္ခဒုက္ခမဆူရတယ်လို့ပြောတယ်ထင်နေတယ်မှန်ပါဘုရားတော်ကိုဦးနေရမြင်ရတော့ဝင်လို့ရတယ်ဘယ်လိုလဲဆိုတော့ရတယ်ဒီလိုမဟုတ်ပါဘူးဘယ်လိုဖြစ်တယ်လဲဘယ်လိုဖြစ်ပြီးကြလားဒီနေရာမှာဖြစ်ပြမရှိတာပေါ်လာလို့ရှင်ဟောဒါကအရင်ကဖြစ်တဲ့ဒုက္ခလေးဆိုတော့အခုကတော့ဖြစ်တဲ့ဒုက္ခလေးဆိုချုပ်သွားတဲ့သဘောပဲလို့ဘုရားတရားတော်ကိုစမ်းနိုင်လို့ရှိရင်တော့မစမ်းနိုင်တာပြင်းရတယ်။အဲဒီလိုဆိုလို့မြင်ရတယ်။နောက်မှာဘာမှမသိရဘူးဆိုလို့ရှိရင်ဖြင့်ဒီနာမိတ်သဘောကျတယ်။မှန်ပါဘူး။ဘုရားမြင်နေရင်မြင်ရလို့ဒီကရာဒီ၎င်းဖြစ်တဲ့ချုပ်တော့သွားတယ်။ဟောချုပ်တော့ဘောလာလို့သိလို့ရှိရင်တော့ဒါဖြစ်ပြနေတော့လည်းပြင်းများပဲထုတ်တော့သွားပြီလို့သုံးလို့ရခြားလိုက်တော့ပြင်းများပဲအဲ့ဒီလိုလို့ရှိရင်ဖြင့်နှခုလုံးပြင်းနေလို့ရှိရင်ဒါပြင်းများပဲတစ်ခုတော့ပြင်းပြီဟိုတစ်ခုမဟုတ်ဘာဖြစ်တယ်လို့မသိဘူးဆိုတော့ရှင်ဒါသိနေမိတယ်ဟုတ်ပါဘူးဝင်ကျင်တော့အမရကကျင်တော့ဗလားအဲတခုတော့ဘာလို့ပြောမှန်းမလဲ။ဒီမှာလည်းဒီလိုပဲလည်းနင်းနေတယ်။သူကဒီလိုပဲနင်းနေတယ်။ဒါကဒီမှာနင်းနေတာ။ဒီလိုသုံးတာလည်းနင်းနေတယ်။ညမဲဒုက္ခတွေနေရတော့မသိလိုက်တော့ဘူး။သိနေမှာ။သိနေမှာပဲ။အဲ့ဒါသိနေမှာဝင်ပြီးကြလား။ဓမ္မရည်ပညာဝင်လို့။ဒီတော့မတ်တို့ခေါ်တဲ့လောဘကဘာလဲ။ကျေနပ်မှန်ပါ။အတွေ့အမှန်နော်။ဒါကကျေကမောင်းတယ်။အရေးကြီးတဲ့လောဘတစ်ခုကို။ဒီကနေ့ကျေနပ်မှာဒီကနေ့ဆုံးတာကဒီအရေးကြီးတဲ့ကျေနပ်မှာ။ဘုရားနော်။ဒီကနေ့ကျေနပ်မှာ။ညာတို့တမားကြီးတော့တွေ့ရပေါ့။ရှင်မ။အဲ့လိုတဲ့ပုဂ္ဂိုလ်တွေမှာဒီနှစ်ခု
ကတစ်ဆက်တစ်ပြီးသွားရတယ်အမိကိုရလို့မရဘူးအဲ့ဒါမရလဲလို့ရှင်းပြန်အဲ့ဒါဓမ္မကြီးရဲ့ပညာနဲ့တွဲပြီးကြတာဓမ္မကြီးမေကမြင်မှကြင်တွဲပြီးကြတာလို့ဆိုပါတယ်ဒီရင်သမารိမေကမြညာမေကမခွဲနိုင်ဘူး။ဒီလိုသမารိနဲ့ပညာကျွဲပြီးတော့ဟောတော့မဖြစ်ပြကြလို့မြင်တယ်။သူလည်းသုံးနိုင်ကိုလည်းမြင်တယ်။မောင်းနေတာပါလည်းပေါ့။သမารိမေကသမารိပညာသိရပါလို့နော်။သမารိနဲ့ပညာနဲ့တွဲနိုင်တယ်ဘူးလား။ဟုတ်ဖြစ်ပြစီကိုသမารိနဲ့ပညာကသိကြတယ်မြင်လိုက်တာပါ။သိကြသုံးနိုင်ရော။အဲသမารိနဲ့ပညာပေါ့။တွဲနေတွဲပြီးမြင်ရပါလားနော်။ဘုရားတော်မြင်ရတဲ့ဆက်ဆိုရဲသင်္မိတ်ကဝန်ပြီးကြားထုတ်လိုက်တာနဲ့တကယ်အဆုံးမှာတော့ဘာလို့မသိတော့လက်သွားအဲ့ဒီလက်သွားလို့ရှင်ကသင်္မိတ်ကဝန်တယ်သမားကြီးတော့သင်္မိတ်ကလည်းကြည့်ဘူးအဲ့ဒါကြတော့ဘာမှမဟုတ်ဘူးပညာမှပါတော့ဘယ်မက်ကယ်လို့သုံးတဲ့ချက်ရရပါပညာမှမက်လို့သုံးတဲ့ချက်ရတာဒါလို့ဒီပုဂ္ဂိုလ်မှာဝင်တော့ဥမဲ့တော့ဝေဘန်ခါရမယ်ဇောရိယသိခါရမယ်ဇောရိယသိခါပြီးဆုံးမဖြစ်ဘောကောကိုဆုံးမဖြစ်ချလိုက်ရဒီလိုမှဒီတိုင်းကောကိုဆုံးမဖြစ်ချလို့မမီရပါဘူးအဲ့ဒါဒီဥစ္စာကသိဥစ္စာသိဖို့ရှိတာပြီးတော့မှကောကိုဆုံးမဖြစ်ချအလုံးလုံးပဲပါလုံးလုံးပဲဒီလိုသက်ကြရတာကတော့ဒီနမကရမလေးကိုပညာရမလေးကိုဆိုရင်ဒီနမကဆိုတော့ဝိလသူညာနဲ့မှလည်းဒီနမကရဲ့လိုတဲ့မူပါမှာဘူးပညာရတဲ့ဓမ္မရည်ရဲ့မူပါမှုများသောဖြင့်ဒီနမကရဖြစ်တာပဲလို့သုံးသပ်ရှင်းရှားရမှာတော့ဘာမှမရှိဘူးအရှုကောင်းလိုက်တယ်ဆိုပြီးကြတာအိုးမရှိဘူးလားရှိပါတယ်ရှုကောင်းတယ်လားဆိုတော့သူ့အစားကအဲဒီကြက်ကြောင်းကိုလူပြီးသေးတယ်။မသိတာတို့ပါဆိုကြ။ရှင်။ရှင်နာမိတ်တာ။ရှင်မိတ်တာကဘာဝင်လုတ်တဲ့တော်ဘုံမဲ့။ရှင်နာမိတ်။ဓမ္မရီဝင်လုတ်တဲ့မှာဥပညာလုတ်တဲ့။ရှင်မလား။ရှင်မရကဘုံမှာဘာလာလို့ပြန်ပါ
ရှိဘူးလားအဲ့ဒါကြောင့်ဘယ်နဲ့ဆိုအဲအဲ့တော့လောကဒိဋ္ဌိမိတ်္တဆိုလို့ရှိရင်လေသူပါရဇာကိုအောင်ယူပါလေသူရှိတဲ့ပါရဇာတစ်ခုလောကဒိဋ္ဌိမိတ်္တရှိတာမကောင်းတာတစ်ခုအောင်ယူပြီးနိုင်နာမရရှိရပါတော့ပါရရောင်းပါနေအဲ့ဒါနဲ့ရတာနာမရရှိကမူးရမူးရတခုကိုအောင်ယူပြီးတော့ဒီလိုမရတဲ့ခုကိုအောင်ယူပြီးနိုင်တယ်ဒါဘယ်နှုန်းကသုတ္တနဲ့ရှားတယ်ရှားဘူးလားသုတ္တနဲ့အမှန်ရှားလာတယ်ဆိုတော့ဆရာဝန်မှာပတ်ထားကသဘောပါလားဒါအာယုဝေရောင်းနေကြလောကဒိဏမေလာကပါရပြဒေါရဒိဏမေလာကပြမပြဒီမဆရာဘုံသဘောမကြတယ်ဘုရားအာမူတော်ဟိုဘက်မှာမကောင်းတဲ့အာယုံရင်အမပါရစီအာယုံရင်ဒိဏမေလာကအောင်ပြုနေတော့အာယုံနဲ့ဝေဖန်လိုက်တဲ့အခါကျတော့ရှင်ပြန်တော့တမာရီနဲ့တရားရှင်ပြန်တော့တမာရီကတော့ဒါကြောင့်အာယုံမမေ့လို့ရှင်ပါရတယ်လည်းမဟုတ်ဘူးပြမလည်းမဟုတ်ဘူးသက်တဲ့အမှန်မြင်နေတဲ့အရာသာမုပြမမှုကျမ်းပါတယ်ကျမ်းပါလားသာမုပြမမှုကျင်းတဲ့အာယုံကိုအောင်ပြီးရင်သက္ကမရီသာမုပြမမှုနှစ်ခုအောင်ပြီးနေလို့ရှိရင်ဒေါသနဲ့လောဘတစ်ခုဖြစ်ရတယ်ကျမ်းပါလားအဲ့ဒီအာယုံနဲ့ခဏလောဘဒေါသချင်းနေမိတဲ့အာယုံနဲ့တခြားကြည့်နေဘူးလားတခြားလို့ဟုတ်ကဲ့ဟုတ်ပါဘူးဟုတ်လားဒါကောမသာမတရားကောမလို့ချင်းစဉ်ဒီနဝရကိုတမာရင်းနမိတ်ကတမာရင်းဝင်လုံးနေတော့ဘာနဲ့ဆုံးခဲ့ကြသူရှိကအာယုံနဲ့ပဲဆုံးခဲ့တဲ့ချာဘာနဲ့ဆိုကြဒီနေရာကိုမြင်နေချာဘောကြဘောကြဒါကဒီနေရာကိုရှိကအနိဋ္ဌာယံရှိရမယ်ဒီနေရာမှာရှိတဲ့ဒီစိတ်ကအိဋ္ဌာယံကိုခုကြည့်ရမယ်ဟုတ်ကဲ့လားတမန်တော်ကလည်းကျင်သူကျုံးမှုတိတ်မပါဘူးဒီကသတိကညွန်ပြနေတာကိုသူပဲကြည့်နေတာကိုသူကျုံးမှုတိတ်မဟုတ်ဘူးသူကျုံးမှုတိတ်မပါဘူးပါသေးတယ်ပါသတိကညွန်ပြတာဒီညာကနေပြီးတော့သူကိုမလုပ်နေတာအဲသတိညွန်ပြရတာကိုသူသွားလုပ်နေတော့ตายရတယ်လည်းမဟုတ်ဘူးပြမရလည်းမဟုတ်ဘူးဆရာယုံကြည်သူသူစိတ်ထဲရှိတာပဲရှိတယ်။သမာဓိရတယ်။မှန်ပါဗျာ။ဒါကမှလည်းတကယ်သေးလား။ဒီသတိညွန်ရတဲ့ရှင်ကိုသူစိတ်ထဲလုပ်တယ်။ကျမ်းပါ။ဒါသတိညွန်ရတဲ့ရှင်ကိုသူစိတ်ထဲလုပ်တယ်။အဲဒီလိုသူစိတ်ထဲရှိနေတာသာကြွလို့ရှိရင်ဒါသမာဓိလိုပဲမှတ်ပါ။မှန်ပါ။အဲတော့သမာဓိနဲ့သိဉာဏ်မေတ္တာကိုဝေဖန်ရလို့ရှိရင်ရှိကအာယုံနဲ့ဝေဖန်ဟုတ်ကဲ့ဒီကအနေနဲ့ဝေဖန်လိုက်တော့ကိုမသင်ချားဘူးလေသင်ချားပါဘူးဒီနေ့မှာကလောဘအာယုတဏှိဒေါသအာယုဒါကသူ့ကိုသင်နေမှာဖြစ်နေတာဟုတ်ကဲ့ဒီအာယုမှာတော့လောဘရဲ့အာယုနဲ့မဟုတ်ဘူးဒေါသရဲ့အာယုနဲ့မဟုတ်ဘူးတဲ့တဲ့ဓမ္မဖြစ်တဲ့ဓမ္မအရုံဖြစ်တဲ့တွေကိုအောင်ပြုပြီးကြလာနေတဲ့အခါအဲ့ဒါဆိုရင်တမာရီပါပဲ။ကောင်းပြီလားဖြင့်။ကောင်းပြီကြတော့သိတဲ့ပုဂ္ဂိုလ်သူကြည့်ရကြတော့သိနေမိတာကတမာရီကောင်ကိုဆံပြီးဝင်ညာတာလေသူကသိနေမိတာမှန်သိတဲ့အခါကျတော့လောဘသိနေမိတာဖြင့်ဖြစ်ဖြစ်ဖြစ်ပွား။ဒေါသကသိနေမိတာဖြစ်ခဲ့တော့ဖြစ်ဖြစ်ဖြစ်ပွား။အကယ်လို့ဖြစ်ရင်လောဘတွေလောဘသိနေမိတာဖြစ်ခဲ့လို့ဖြစ်ရင်ဖြင့်မရှိခဲ့တာလို့ဖြစ်ရင်သူကပါရဟုတ်လားကာယကမ္မဇိကံဆိုတဲ့ကိုယ်လုတ်ကြရည်မရှိဘူးလေအိတ်ရှင်လေအိတ်တဲ့ရှင်ပဲသွားတော့မယ်ကာယကမ္မဇိကံနဲ့မလာဘူးလေသဘောကျဒါကြင်ဒေါသဒိဏမိတ်ရောက်တဲ့ကဲလို့ချင်းဥပါဒံကမ္မကိုဆက်မှာပဲဒေါသဒိဏမိတ်ရောက်တဲ့ကဲလို့ချင်းဒေါသပြီးဒီဘောပဲကိုပရိစ္ဆေလိုကပဲဆက်မတော်ဘူးလေအဲ့ဒါသမထိရတာကိုလည်းစဉ်းစားကြည့်ပါအဲ့တော့သမထိရတာဒါလေးကိုဖြတ်သင်္ခမိတ်တလာကိုပဲရရလောဘသင်္ခမိတ်တလာကိုပဲဒေါသသင်္ခမိတ်တဘာဖြစ်လဲဘောဖြတ်ဘောဒီလာ
န္တာကိုမလာရအောင်သူကမိတ်သူဖြစ်နေလေရှင်ဟောရီလာကွန်းကိုပေးလေရမပေးလိုက်ရင်ဓမ္မာရီပေါ့ဓမ္မာရီကပရိစ္ဆေမှုကဖြတ်ဓမ္မာရီပညာကပရိစ္ဆေမှုကဖြတ်ဓမ္မာရီနဲ့ပညာတွဲရည်ဒါကရိုးရိုးကတော့ဝင်သိမှန်ပါရိဇာမှုကဆက်ပြီးအဲဒီမေတ္တာရောဟိနမေတ္တာရောကိုဆက်သွားတာသနာဥပါဒံပဲဆက်ဒေါသဟိနမေတ္တာရောသောတာပတိရောပဲဆက်သဘောကျအဲပရိဇာမှုကဆက်တာနဲ့ပရိဇာမှုကပြတ်တာနဲ့အများကြီးกว่าပါမမกว่าဘူးသမာဓိရောသမာဓိရောပညာနဲ့တွဲနေတဲ့အတွက်ပရိဇာမှုကဖြတ်ဒီနေ့မရတာမင်းနဲ့ဆက်တာလောဘပြန်လောဘနည်းနဲ့ဆက်တာပဲလောဘပြန်တော့ဆန္ဒဥဒ္ဒါအဲ့ဒါကဆရာကောင်းသမားကောင်းနဲ့တွေ့လို့မင်းတို့ရှင်းထားမယ်အဖြစ်ကိုပြရတာဟုတ်တယ်မြတ်မလို့ရှင်းနေစုတ်တက်တယ်လို့ခင်ဗျားကဟောတယ်ဟုတ်တယ်ဒီနေ့မရတာဘာလို့တက်တယ်သမားကြီးလို့တက်တယ်မှန်ပါဘူးရှင်းဆိုင်အောင်လို့တက်တယ်မှန်ပါဘူးဒီနေ့မေရာဘာလို့ကြဲ့သမာဓိမာရီတဲ့။အဲသမာဓိကြံဆောင်ပြီးဝင်လာတော့ဝိနည်းကသူပြောတဲ့တည်းမခွဲတတ်တော့ဘူး။မခွဲရဘူးဆိုရင်သူ့ရဲ့အမှန်ဉာဏ်ကြီးပြုလို့ပတ်တရမလို့နေထိုင်ရမလို့ရှင်းမလို့ဘူးလား။ဒီနေ့လည်းရှင်းတယ်ဆိုရင်ငါဘာမှမပေါ့။တစ်ဆင့်ချင်းရှင်းတယ်မှာပေါ့။မရှိဘူး။ဒါရှင်းမလားကော။အော်မင်းမနလို့။ဒီနေ့ကြောက်ဖြစ်ဖြစ်ဖြစ်အဲလောဘဒိနမကြတော့ဖြစ်တဲ့ချင်းလောဘဒိနမကြတာဖြစ်တဲ့ချင်းပေါ့မြန်မာလောဘဒိနမကြတာလည်းရှိရင်အိပ်ရပြင်းမယ်လောဘဒိနမကြတာလည်းရှိရင်ပြေကြောင်းကြံတတ်တယ်လောဘဒိနမကြလိုက်လောဘဒိနမကြတာလည်းရှိရင်အိပ်ရကိုပြေးတယ်အိပ်ရပြေးတယ်ဆိုအိပ်ရပြေးတော့မှအိပ်ရပြေးတာရှင်းလားလောဘဒိနမကြတာအိပ်ရပြေးတယ်ဒီနေ့တော့ဒီနေ့မှာလာလို့ရှင်ပြင်းပြေဆုံးကြတတ်တယ်ဟုတ်လားမတရားရှင်သူတော်ကိုလည်းဆဲချိုးပြုတ်ဆင်းရဲစိတ်တွေလာမှာပဲလားတတိကြောင့်ပဲလို့ကြောင့်ဘောကကြောင့်အစရှိနေတဲ့မဟုတ်တဲ့အကြောင်းတွေပေါ်လာတယ်ပြင်းမလားအဲ့ဒါမယုံကြည်ပါနဲ့ညကျတော့ဥမာပါအချိန်ရင်းနေနေတော့တော့တော့လက်ကနေမိတယ်မလားဘူးသာမန်ဘယ်နည်းမှာလဲသူစကားကလည်းသုံးပြီးကြလာလောဘဒိနမကလာလည်းရှင်အေးရလို့ပြေးရတယ်မပြေးဘူးလားပြေးပါလားလောဘဒိနမကလာရင်ပြေးရတယ်ပြေးရတယ်လောဘဒိနမကလာလည်းရှင်ဘင်းတဲ့ဒါကြဲဘုရားမစကားမပြောရှင်တဲ့သဘောမျိုးနဲ့သူကသူမှန်ကြီးချပြေးကြတာသူကအိပ်ပြော်တဲ့သဘောကိုတော့အဲ့ဆက်အကျိုးတွေရှုပ်လောဘဒိနမိတ်ရကတော့အိပ်ရမပြေဘူးအတင်းရှိတုပဲပြေးတာသဘောကျလောဘဒိနမိတ်ရလာလို့ရှင်ဘုရဲ့သွားတာပြေးတယ်ဘယ်ဘက်ကပြေးလို့ရအောင်အဲ့ဒီအတင်းဘက်ကသွားတော့ကပဲစိုးရင်ပဲလဲသွားတယ်တပည့်တွေကငူကြည့်ရင်လည်းပဲကောသွားတာဘုရားအိပ်ရတော့မသွားဘူးတဲ့ဘာကခြေရတို့လိုလက်ရတို့လိုသွားကြည့်တယ်ဟင်သဘောကြပါလားသဘောကြအဘောကြကြကောင်းလို့ဦးနေသမာဓိနဲ့အမြဲတမ်းမပေါ်ဘူးပေါ်ပါဘူးဓာရီကတော့ဒီနေရာကိုမထကြဘူးကွာဒီနေရာမထကြမချုပ်ကောင်းနေလေမောင်းလေသမာဓိကဒီနေရာထကြတယ်ခေါင်းတစ်ခုတိုင်းထကြတယ်မထကြဘူးဘာသာဒီနေရာလိုက်အဲ့ရပဲထသွားကြတယ်ဒါပေဒီနေရာလာလို့ရှင်ဘယ်ကိုချစ်ခင်တဲ့ပုဂ္ဂိုလ်ရင်းခြေရလေးရင်းချောက်ကြည့်ရင်ငိုခြင်းလို့မလာဘူးလားသဘောကျတာဒါဘယ်နဲ့လို့ကြားလဲအဲဝန်းလာရင်လေဝန်းလာလို့ရှိရင်လောဘဒိနမိတ်ကလာလို့ဝန်းတော့ကဖြစ်ဖြစ်သရှိဘူးအဲမရှိလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ဆက်မလို့လာတာပဲဟုတ်လားမရှိရင်ရှင်းမလားကောင်းပြီတော့ဗျာသိမှန်နေရာကြမှာဆိုတော့လေသိမှန်သိမှန်ရှိတာပါ
်သူပေါ်လာတာကိုသိမှာသူပေါ်မှလည်းလာတာမှမသိလို့ချင်းဦးလုံးဆန်းလို့ရှိလို့မှန်ပါတယ်ရှိတော့ပါမရှိတဲ့တော်လန်တော်ရင်သိမှာခလားမှန်ပါတယ်အဲ့တော့ဘုရားကဘယ်နဲ့ဟောတော့ဗန္ဓိကစိတ်ကဗန္ဓိကစိတ်တည်းနေပြန်လာတယ်ဗန္ဓိကစိတ်တံသင်္ခိတစိတ်ကိုဗန္ဓိကစိတ်တံဒီဗန္ဓိကစိတ်ကိုပဇာနာတိသိအောင်လုပ်ပါကွာသူတို့ရှိပါဘောကြသင်္ခိတစိတ်ပေါ်လာရင်အဲဗန္ဓိကစိတ်ကိုနမပေးလိုက်သတိပဋ္ဌာန်ဗန္ဓိကစိတ်တံသင်္ခိတစိတ်တံဒီပဇာနာတိဗန္ဓိကစိတ်တံသင်္ခိတစိတ်ဆိုတော့သင်္ခိတစိတ်ဒီလိုဖြစ်တဲ့တဲ့ဆက်ကြည့်။အဲဒီမင်းမင်းလေးအောင်လို့ပေါ့မသိမင်းပြိတ္တမဘာဆက်နိုင်မယ်။ဘယ်ရင်ကြည့်ကြည့်။ဒါရင်ဘာရည်ရည်ဆက်ဟောနေရတာပေါ့။ကဲဦးမေ။ရှင်းတတ်လား။ရှင်းတော့မနဲ့ရှင်း။ဒီနမရလာရင်ရှင်းပါမယ်ကွာ။ရှင်းပြီရှင်း။ဒါကြီးကိုဒီနမရလာတဲ့ကိုဒီသားကိုအိတ်ချင်လာတဲ့ငိုင်းကြီးလာတဲ့ဆိုလို့ရှိရင်အဲ့ဒီစိတ်ကလေးပါလို့ရောပြည့်နေတယ်။အဲမကျွတ်လို့ရှိရင်ဘယ်နဲ့အဲ့ရလေးကိုတော့ထောင်ထဲပို့တော့လို့။ဘာကြရလဲ။ဘယ်ပို့လဲ။ဘယ်။အဲ့ရလေးကိုထောင်ထဲပို့တော့ဒီကံကြရတယ်ဆိုလို့ရှိရင်ဘယ်။တရားပွင့်နေလဲသိပါ့။ဒီကဲအဲ့ဒီကနေတရားဟောနေရော။ကနေရဦးဝင်တာပဲလေတိုးနေတာရော။ဘယ်လိုထောင်ကြနေလဲ။သဘောကြရသိကြအဲ့ဒါထောင်မဲ့လို့မှတ်ထားရမယ်ဦးမေဦးမေမနဲ့မှတ်သိရပါမှလားဘုရားကလည်းမသိပါဘူးအဲတရားကဘုရားပြောနေတယ်ကမသိပါဘူးမသိဘူးတဲ့လက်ကြီးအာရုံကဘာလို့နေတော့သိပါဘူးဘုရားဘုရားထောင်ကြနေတယ်တိုင်းလေး꽌နေတယ်သဘောပြုပြီးမရောက်ဘူးလားအဲထောင်ကြနေတဲ့ပုဂ္ဂိုလ်ဘာသိတယ်လို့ရှိတယ်တော့ဘာသိလဲပေါ်ကြပါလားမြတ်စွာဘုရားဖြင့်မနဒိဋ္ဌိမေတ္တာသံပြီးဒိဋ္ဌိမေတ္တာပို့လိုက်တဲ့အဲ့ရသံပြီးဘယ်တရားတန်ခါရှိတဲ့ရှိကိုပို့တတ်တယ်ပေါ်ကြမြတ်စွာဒိဋ္ဌိမေတ္တာညံ့တာမဟုတ်ဘူးညံ့တာညံ့ဘယ်တရားတန်ခါလည်းမတွေ့အောင်ဆွဲပို့တယ်အဲ့ဒီကျတော့ဘဝင်ကြတာအဲ့ဒီဘဝင်ထောင်ပို့ချိုက်ဘဝင်မှန်ပါမှားတယ်ကနေကြတယ်လူကလည်းပြောနေရတာနေကြတယ်ဘယ်နေကြအဲ့ဒါထောင်ကြီးပို့ကြတာလူကလည်းဘာလို့ဘာလို့မကြည့်လို့ဘယ်လိုလဲအဲ့ဒါထောင်ကြီးကတကယ်ရိုးရိုးတော့ဟုတ်ဘူးတောင်းနေတယ်ဒီနေ့မကြာမင်းတို့ဝိညာဉ်တက်နေတယ်မင်းတို့ကဒီဝိညာဉ်ထက်တယ်အဲ့ဒါလေးတော့ကောင်းတယ်ဒီမှာဒီညာများပါလေတော့ကောင်းတယ်ကောင်းတယ်ဆိုရင်ဘယ်မျက်နှာရည်နဲ့တက်ဖြစ်ကောင်းလေးပါလေဆက်လေးဒီလိုဖြစ်နေတာပါ။ဒါမှမဟုတ်ဒီလိုမျိုးပဲ။ပေါင်းမှမဟုတ်ဟမ်ပေါင်းမှမဟုတ်လေဒီလိုလေဒီလိုမရဘူး။ဒါမှမဟုတ်လေရှင်ပြမတို့ရခုတ်တယ်။သင်္ကြန်ကားရဲ့ဆရာကားကဒီမှာရှားပြီးအေးရောက်တော့လို့ဝင်လာတယ်။အဲဆောင်တဲ့ချိန်မှာထွက်လာတာ။ဟုတ်တယ်ကဲ။တဲ့တရားကကျမ်းသူပေါ့သူကမြို့သူဆက်ပါဘောင်းနေပါရမ်းပေါ့သူတရားကျမ်းသူပေါ့နင်ကမြို့သူမြို့သူဆိုတဲ့တန်းဆုံးတာလည်းငါတို့ခဏခဏပြောနေတယ်ဦးညာသူဆမ်းသူကလည်းပြောလိုက်ဆိုတဲ့တန်းဆုံးပေါ့ဆမ်းနေမကကအိယာပြောလိုက်ဆိုအိယာပြောလိုက်တယ်ဆိုရရတန်းမနေဘူးသုံးပါတယ်အလကားတန်းအိနေတဲ့တန်းအခုသူလည်းမဟုတ်ဘူးအခုသူလည်းမဟုတ်ဘူးတံပေးထားတဲ့လေးကနှုတ်သွားတယ်တံပေးထားတဲ့ကဥမာနားတယ်နေရမယ်ထဲကသူကအသိဆုံးပါဟုတ်ဘူးလားနားတယ်နေတဲ့ထဲကဘာလို့ဘယ်လိုနှုတ်သွားလဲနားမလို့လားဒီနေ့ကသူကတိုက်ရတော့နှုတ်ဘူးသူကဟိုထောင်ပေါ်လိုက်သူထောင်နဲ့ဘဝထောင်နှုတ်သွားတယ်သူကအကြံပေးရရှိတော့ဖြစ်
ရဲ့မိဘလားသူကတည်းကနောက်တာမဟုတ်ဘူးသူကတည်းကနောက်နေဘူးသူကဘာပြောရလဲဆိုတော့ဘုံညာလည်းဆက်ကြတယ်ဟုတ်ကဲ့ရှင်းနေမှာဆက်မှာမပြနိုင်ဘူးရှင်းနေမှာဆက်လိုက်ပြလိုက်ဆက်လိုက်ပြလိုက်ရှင်းပြပြီးမှဘဝတစ်ခါကြဘဝတစ်ခါကြမှရှင်းနေမှာလားဒီလိုလားဟုတ်ဘုံညာကဆက်ကြဘောင်းလားဘောင်းလားရှင်းနေမှာကသူချက်ချက်ပြီးလို့ရှင်းကြတဲ့ဘဝလားလဲနောက်ကမှရှင်းနေမှာငိုက်တယ်လို့ဆိုင်ငိုက်တယ်လို့မရှိဘူးကံရရံကြွလိုက်ကံကြွရတော့ဘောကံကြွရတော့ဘောဘောကြည့်ရမယ့်အခါပါသေးတယ်ရှင်းနေမှာကံလိုက်တယ်ကံကြွလိုက်ကံကတော့သူကခင်းနိုင်မတော်ဘူးဟုတ်ကဲ့အဲ့ဒီလည်းကံကတော့ဦးဝင်တော့ကြောင့်မတော်ဘူးမှန်ပါဘူးအဲဓာတ်သွားတယ်တဲ့ရှင်းလားဒါငိုက်တတ်ပလားလို့မေးရတယ်အင်းမောရောက်တယ်ရှင်မေရငိုက်ပုံနဲ့ဘဝင်ကြပုံနဲ့ဘဝင်ကမဟုတ်နဲ့သွားမှန်ပါဘူးဘဝင်ကတော့တော့ဆောက်သွားတယ်ပြောရမယ်ငိုက်လာပြီးတော့ပြန်တော့ပြန်ကြသေးတာဘဝင်ကြတာကိုကောင်းကိုပြန်ထူမထူဘူးလားအဲ့ဒါဘောမလို့ထူရရနောက်တော့ဒါမှမဟုတ်ဘူးလို့ဆိုပြီးတော့မဟုတ်သေးတဲ့ဘောမလားမဟုတ်သေးမှသိတဲ့ဘောလားအဲ့ဒီဘောကနေပြီးထူအောင်တော့ပြန်ဒီလိုလုံးဝနိုင်ညာနဲ့ငိုက်ကြတာလည်းသဘောကျတယ်။ဒါရင်ဒီနေ့မိဒန်နဲ့ဇောင်းတဲ့အခါဒီနေ့မိဒန်ကဇောင်းချက်လို့ရတယ်။ဘုံလေးကဇောင်းချက်လို့။ဘုံလေးကြည့်လိုက်ရင်ဘယ်လိုလဲ။ဘုံလေးကလည်းဆိုတော့နာမ်လိုက်၊ရှောင်းလိုက်၊ဖန်လိုက်၊အိတ်လိုက်။ဘာမှမလား၊အိမ်မက်တာမလား။အိမ်မက်လိုက်ရင်ဇောင်းချက်ပြတာပေါ့။ဘယ်အိမ်မက်တာမလားရလားအမလားလို့ရှင်ရောတော့မညက်တော့ဘူးဒါကြလည်းမမဲ့ဖြစ်ရတာပေါ့ရောကြလားရောကြဘောင်းဝင်ပါသက်ရှိတယ်ဘုံသက်ရှိတယ်ဘုံဟုတ်ကြလားအဲဆံသက်ကဘောင်းဝင်ရှိတယ်ဆိုတော့ဘယ်လိုတော့ပြရမလားအသက်ကိုနှစ်ပုံပေါ့ဟုတ်လားငါးချက်ပုံလိုက်ကငါးချက်အသက်ရှင်မပုတ်ကိုမှာတခါသိရမှုပဲမှန်ပါဘူးဘောင်းနဲ့နှုတ်ပဲမှန်ပါဘူးဘုန်းကြီးမြတ်တယ်လို့ရတာလားဆိုတော့ရှင်နေမကပို့ပြီလို့ဟုတ်ကဲ့ရှင်နေမကကဘုန်းကြီးပို့ပေးတာဘုန်းကပို့ပေးတော့ရှင်နေမကကနင်းနေပဲနှုတ်တာနင်းနေနှုတ်တာကရှင်နေမကအဲနင်းနေနှုတ်တာကဘုန်းကမြတ်တယ်နင်းနေနှုတ်တာကရှင်နေမကရှင်းမလားဒါရယ်ရှင်နေမကနဲ့ဘဝင်နဲ့ဘုရားဘုရားကြောက်ဆရာကောင်းရှင်နေမကအမှန်ကိုသိတယ်ဒီမှာပို့လို့မှာမဟုတ်ဘူးအဲ့ဒါစပေးတယ်အဲ့တော့သူ့ဘာမှခံလိုက်ချင်းဘုန်းကြီးရောက်ကုန်ပြောင်းရောက်ပါဘူးအာသူ့ကမိတ်ဆွေတို့အောင်တိုင်းမတော်ပါဘူးမတော်ဘူးဘုန်းကြီးတော့ဒီမှာလည်းဘုန်းကြီးရောက်ကြကောင်းတယ်ပြန်လာတယ်အဲ့တော့ဘုန်းကဘာမှရောက်ကြမရှိဘူးလို့ဘုန်းကတော့ဒီနေ့တော့ပို့လို့ရှင်လက်ခံဖို့ပဲရောက်တယ်ရောက်တယ်ရောက်ပြီလားဆက်ရတယ်လေလားသူ့ကြီးတဲ့ဘုန်းကြီးမပေါ်နေဘူးဘာနဲ့ကဘာနဲ့ဘာနဲ့ဝင်ဝင်လေခင်ဗျားကတက်ဆောင်သွားမှသူစီရောက်မှဒါလည်းသူကဒီပုဂ္ဂိုလ်ကိုသင်လို့စီမံတာကိုဒီမှာတရားသူကြီးကလိုက်မဖမ်းဘူးပေါ့ဘာလို့ကပြောတာလဲတရားသူကြီးကရှင်လက်ထာတရားသူကြီးကလိုက်မဖမ်းဘူးတပည့်ကလဲတာကတရားသူကြီးနဲ့ပြလိုက်ပဲကြောက်ရဲတောင်းလို့ဆိုပြန်ပြောင်းဘယ်ကြောက်ပါ့မလားဘယ်ကြောက်ပြတာဟုတ်လူကြီးကရောက်လာတယ်သူကြိုက်လို့ရှိမှာမဟုတ်ဘူး။ဘုမရခင်ကတော့ပြန်လာတယ်ပြောတော့ပြိတ္တာအောင်ဒီမလဲရှင်းနေမှာတောင်းဒီကနာကြီးကအဲ့ရစီဆွဲပို့တယ်ကပြိတ္တာအောင်။ရှင်းနေတယ်။ရှင်းနေတယ်။အဲဒါဒီနေ့မှာကအဲ့ရစီပေါ်လို့ရှင်ဘယ်လိုပို့ပါလိမ့်မလဲမဟုတ်ဘူး။သိတဲ့သမောင်း။ရှင်းနေတယ်။အဲဦးရှင်းနေတယ်။အဲ့ရစီသွားတာကလန်းနဲ့ဘယ်လိုပို့နောက်ကလန်းနဲ့ဘယ်လိုပို့လဲဆိုတော့ဉာဏ်သာပို့။ဟမ်ရှင်းနေပြီလားမဉာဏ်ပို့။အဲ့ဒါကလည်းပြောရတယ်ဆိုတော့ဘယ်လိုရအောင်အဲ့ရစီရအောင်ပို့ဆိုင်။ဟောငယ်။ပြန်ကြည့်ရအောင်လို့ပြန်ပို့ဆိုင်။ဒါကလည်းပို့ပဲ။ဒီနေ့ဟုတ်ကြလားဟုတ်ပါဘူး။ဒါဖြင့်နှိုးရဝိညာဉ်နှိုးတော့မလို့လို့လား။နှိုးရမင်းဇောရပါလို့လို့။မင်းကမနှိုးဘူးဆိုလို့ရှိရင်ဒီသွားတာတက်ဆက်။ပြန်လာ။ဇောရနှိုးတယ်ရှင်နေမရရပို့ရောကနှိုးရောကဒါဘောတော့လို့ရှင်ဘယ်ပြုတ်ချက်လိုက်တာကညတွေကအိတ်တုံးတွေကအင်းမင်းကဘောဘထားလို့ရှင်ဘောဘထားရင်တတိရောကနှုတ်ပဲမှန်ပါ
မင်းကိစ္စရှိတယ်ဆက်စပ်ရေးထားရင်ကျွန်တော်ကိုကြွားတယ်ဆက်စပ်အဲ့ဒီပတိသာရတူပြီးနှုတ်ပေးမင်းကြီးဘာကောပတိကလို့ဆိုတာပတိကဖြစ်တဲ့ကျေးဇူးဆောင်တော့မျိုးတော့ရပြန်လို့ရတာဖြစ်တဲ့ကျေးဇူးရောက်လို့ရောက်လို့ပတိကမိတ်ဆွေအင်းမလာပါတော့ဘုရားရှင်ဘုရားပါခဲ့တယ်လို့ဆောင်းလို့ရတယ်လူတို့ပြောတော့ဘုရားဘာမှစဉ်းစားနေလို့မလုပ်ဘူးဉာဏ်ကြီးတတ်တယ်ဟုတ်ကဲ့မှန်ပါပြီမင်းကိစ္စကြီးတော့စောစောကြီးဖောင်းပြီးတမောင်းပြီးသွားတယ်ဆိုတော့အဲ့ဒီပတိသောရပြီးနှုတ်ပေးတယ်ဘုရားရှင်ဘုရားရှင်ဒါကြောင့်ပတိရရေးချင်ပါမှန်ပါပတိရဆိုတော့ကျေးဇူးဆောင်လို့ဆိုတော့မျိုးပေါ်ရဒီနေ့မောရကတော့ကျေးဇူးရအောင်လို့ရန်ပါတိယမိတ်ဆွေဒီနေ့မောရပါတော့ဘုရားပါခင်ဗျာဆောင်းလို့ရလူကြီးတယောက်ကိုဘယ်ဘာမှပြန်ရမလို့မလုပ်ဘူးရန်ပြီးတတ်တယ်ဟုတ်လားတတိယကလည်းဆိုကြပါဘုရားဟောင်းကလည်းဆက်ဖို့ပေါ်ရဆောင်ကြရတဲ့ပုဂ္ဂိုလ်မျိုးဘာလို့ခေါ်ရလဲစက်ကမရဘူးလေဘယ်လိုလဲကဲကျန်တယ်ဒါတတိယကျန်တယ်ဆိုရင်တတိယံရေးတာပေါ့ပါတတိယံဆိုတော့ကျေကျန်တဲ့တရားကိုဆိုတာဝင်မှန်မှန်တရားအားကိုးနေတယ်တတိယံကတတိအားကိုးတတိယအားကိုးမှနိမ့်နေဒူတာမလာဘူးဆိုတော့ဒီမျိုးတွေမရှိဘူးလားရှိပါဘူးဘောရအဲဘယ်နဲ့ကိုခိုးရအားထားရတရားကိုလည်းလို့တဲ့လို့ဆရာကပြီးတတ်ဖို့မလိုဘူးလားအဲခိုးရအားထားရတရားကိုရှင်းပြရမယ်ဆိုရည်တတိယဌာန်လေးကိုပဲရှင်းပြရမယ်ဘုရားသံဃာရဲ့ဥပဒေမှာနှိုးတာသာမန်သစ္စာပန်ဥပဒေမှာလည်းနှိုးသံဃာဥပဒေမှာအခုပဲအားရရရှိတယ်ဆိုတော့သဘောပါသံဃာ့ဥပဒေမှာနှိုးတာလည်းတည်းပဲ။ဟုတ်ပါဘူး။ဥပဒေမှာနှိုးတာလည်းတည်းပါ။အဲဒါလို့ပြောတာကနှိုးတယ်လို့ခင်ဗျားကပြောဘူး။ဟုတ်ပါဘူး။ဒါတော့နှိုးမှတတ်တယ်လို့လား။ဒါတော့ဝမ်းမောင်သဘောကျ။ဟုတ်ပါဘူး။ဘာသာရေးအကြောင်းကျင်းနေတဲ့ပုဂ္ဂိုလ်ဖြစ်စေသူသတိထားဥပဒေဆိုလို့ရှိရင်ဖြင့်ဒီသတိရကျမ်းတိုက်ဆိုင်တဲ့စက်ကဝင်လာတယ်။ဘယ်လိုလဲ။ဘယ်ပါကုန်လို့တည်ပါလေ။ဘာလို့ဒီနေမိတာနဲ့အာမုခိုးတွေနဲ့မှန်ပါဘူး။အဲလက်တန်းတော့သဝမကအုပ်သူနှုတ်တယ်။ဟာလို့ဟာမှာအာလို့လည်း။အာလို့လည်းရခြင်းတော့ပြန်လက်တန်းဟာလည်းဖြစ်လာ။မနုဿတာဘောဇုံဘော။မနုဿတာဘောလူစုကိုရရခြင်းဒီမနုဿတာဘောလူစုဇုံဘောရခဲ့။ဘာလူစုကိုရခဲ့ဆိုတော့ရခဲ့တဲ့ကနှုတ်ပြီ။ဟုတ်ပါဘူး။ဟမ်ကျတော့မှန်ပါဘူး။ရရတဲ့နေရာကြီးစိနမိတာတို့ဝင်လို့ရပါလားဒါကြောင့်ရရတဲ့ဖြစ်ကူတခေါခေါတော့တော့ပေါ့မှန်ပါဘယ်နဲ့ဆိုရရရတဲ့ဖြစ်တခေါခေါတာလေဆိုရခြင်းနဲ့မနဲ့မနာပါဘူးရရရပါတယ်မောင်းလေဟမ်တခေါခေါတော့ဘယ်နဲ့ဆိုရရရလို့ရရမလားဒါကြရောယမနတာလည်းဒီမျိုးသိသွားတယ်။ဘာလို့တခုခုလဲ။ရုပ်ဝရတာကတော့ဘုရားကသုံးပါးတရားနာပါတဲ့ဥမေကြီးကြီးဆုံးလို့ဆိုဘူးလေ။ဒီကရရရတဲ့တဝက်လက်တော့ဘာဖြစ်သွားလဲ။တခုခုပါလေ။မဆန်းနိုင်ဘူးလား။ဒါပြန်တော့ဘလောက်တည်းရတာ။ရှင်းမလား။တဝက်ရတယ်တဝက်တော့ဆိုပြန်နှုတ်ဦးကွာ။နှုတ်ပါတော်တော်ရနေပြီကရပြန်လို့တော်တော်ရတယ်သူတော်ကအချိန်တွေကမပပြန်တော့ဟုတ်လားတော့ဗာနဲ့နှုတ်ပြန်အောင်ဟင်ဟုတ်လားနှုတ်ပြန်တော့ဘောရနေတော့ပြန်လို့ဟုတ်ကဲ့ဟင်ဘုရားရှင်ဘုရားရှင်တော့ဘောဥပ္ပေကဒုက္ခကရောက်တော့ရတယ်အလုံးစုံကြတယ်သူတို့ကနာမလုံးပြန်နေတယ်ဉာဏ်တို့ပြည်လေးဒီလိုရှင်းမှရှင်းရပါမလားလို့ကျွန်တော်ကသိပြီရှင်းမှဖြစ်ပါမလားလို့ဦးမေမိတ်ကြီးကနေပါဦးပြန်ကြည့်ရပါတယ်ဦးမေကထောက်ခံပြီးတရားနေပြီဆိုတော့မှန်းနေတာလေဘယ်ဘက်ကနေတော့မရခဲ့ဘူးရခဲ့ရခဲ့တဲ့ရှင်းမရနဲ့ဘဝနဲ့ကနေတဝက်ထုတ်ပြီဒီတော့ရတဲ့ဥပဒေမျိုးရှိရဲ့မာနတွေ
ဒါကလည်းဒီကရဆင်းရဲဆင်းရဲနှုတ်ပြလိုက်တဲ့အခါအမပြောသလိုပဲတဲ့သုံးညကျန်တော့တယ်ခါကြည့်ကြတော့သုံးညကလေရရလေးတိုက်သွားဟုတ်လားခရဘိုးပဲတိုက်တဲ့အခါတစ်ခေပြက်လာတော့ပေါ့လေညနာလေးပွင့်သွားတဲ့ဆုံးပါအဲ့ဒါလေးပဲရှိတော့တယ်ဘယ်လိုလဲ။အဲဒီစက်ကနေပေါ့လေ။နော်။ဒီစက်ကလည်းဆိုတော့ဆန်းနေစရိနေနေတော့မှဆိုတော့ဘာဆက်ရမလဲ။ငါကလေးတွေကလည်းအရွယ်ကလေးနဲ့နှုတ်လိုက်မှဆိုလို့ချင်းဘာဆိုးပြီ။ဘယ်လိုလဲ။ဘယ်လိုလုပ်ပြီးနမိတ်ဆက်အိမ်ဆက်နေရတယ်ဆိုတော့ဘယ်လိုပါ။ဒါမျိုးကပါရဲ့။ဒီစက်ကပါရဲ့။ဘာလို့လဲ။ဘယ်လိုလဲ။ဦးကြီးကလည်းဒူမင်းမောင်ကြီးနေတယ်တော့။ဒီလိုမျိုးပြောင်းဘယ်နှုတ်လိုက်တော့ဘယ်နှုတ်လဲသုညတောင်မှကြံကြံမြင်လေရလားကြံကြံရတယ်ဘုရားအတော်များတယ်ဘုရားဒါကလည်းနည်းနည်းများတယ်လေဖုတ်တန်တဲ့လုပ်ကိုဒါမှမလုပ်ဘူးပေါ့ပညာကျမ်းကိုမြန်မြန်လုပ်တယ်ဒီလိုလေတော့ဒီနေ့အကျမ်းလေးကိုဘယ်လောက်ကြီးစိတ်နေလဲဖုတ်တန်တာမြန်မြန်ရအောင်လေဟုတ်ကဲ့ပါတော့သုံးခွန်းနဲ့များတော့ဘုဒ္ဓံလေးတခုရထားပြန်လို့ရှိရင်လည်းတော်သေးတယ်ပေါ့အဲဒါကြောင့်ဥပဒနာမဲ့တုပ်ကိုကျွတ်ရပါတော့ကျန်နေနေနေကျန်တာနည်းနည်းကျန်တော့ဘုဒ္ဓံကိုနည်းနည်းရမင်းမလုပ်တော့ဘူးလားအခုကျန်ရမှာတခါတည်းကတည်းကစနေမှာကျွန်တော်ကြွားပြန်ရပေါ့ကွာဒီရရနိုင်ဆိုလို့ရှိရင်ဘုံဘန်းနေတယ်ကျိုးတော့ကိုယ်ကိုကိုမရောက်တော့အောင်ရောက်ပါဘူးပြောပါဦးငါကိုယ်ကလည်းနဲတဲ့ကြာကြာပြန်စားအော်လေနဲတဲ့အမှန်ဒီဘက်ရိုးရပြန်စားသေးဒီကလာနေတော့တော်နဲ့ကြီးရပေါ့မှာပေါ့ပါဉာဏ်ကလည်းကိုရောက်သေးရလားဟုတ်ကံကံကစားနေမှာဟုတ်ကံကံကစားနေတဲ့ဉာဏ်ကံရောက်နေသေးရလားဘူးရဲ့ဘူးရဲ့ဒါကစားရလေနေနေစားနေတော့တခါလေငါကနေပြီးတော့မင်းများကဒါနလည်းဉာဏ်နဲ့စဒီကတော့ကောဉာဏ်နဲ့စဒါနလည်းဉာဏ်ဝိသုသနာဒါနဉာဏ်လို့ဒါဉာဏ်နဲ့စတာပဲဒီလိုဆောက်ကြည့်ကြအောင်ဝိသုသနာဒီလိုဆိုတော့ဉာဏ်ဉာဏ်ပါဦးလားပါပါဝိသုသနာဉာဏ်ဝိသုသနာဆိုတာကတစ္ဆေတ္တဉာဏ်လို့ဖြစ်ချင်တာလေအဲ့ဒါဉာဏ်ပါဦးလားအဲ့ဒီကနေကမိဘရေယာနေစနေမယ်ဆိုလို့ချင်းဘောင်းသွားပြန်တာပဲအဲ့ဒါနဲ့ပဲတက္ကသိပေါ်မှာသိုးရဟုတ်ဘူးလားသိုးရဒီမှာတက္ကသိကတော့သိုးရတက္ကသိဖြစ်နေနော်သိုးရဒီခုကသိုးရညားတယ်အဲ့ဒီညားတဲ့ကိုလုံးချောင်းသိုးမောင်းရဘာလို့ရကိုလုံးချောင်းမှာကိုလုံးချောင်းကတော့အတုမှုတယ်ဘူးကမိရတာတော့ကြာပြီဒီလိုဆောင်နေတဲ့အခါမိထောင်မှကျန်တော့ပြန်ကြမောင်းမလားသဘောပါဘာသူကံကြံရတာမိခံနေတယ်ဘာမှအမှန်ကိုပြောလို့ရတယ်အဲ့ဘောင်းနဲ့သူကတိုင်းတာဖြင့်လှုပ်ကြည့်တဲ့အခါမှာလှုပ်ဝရတဲ့အချိန်လှုပ်ကြည့်တဲ့အခါကျတော့တကယ်ကိုမင်းမောဆောင်နိုင်အကျဉ်းသိနေတယ်ပြန်ရတယ်နေဦးလားသူကတခါတော့အားလုံးတွေဓမ္မတွေဝိတ္တတွေပဲရှုပ်နေတာတွေမထင်နိုင်ဘူးအဲ့ဒါကိုလည်းပြောရမှာသွားပြီကျမ်းပါဘူးဟုတ်ကျမ်းပါဘူးပြန်ရတော့ဖြစ်လို့ဆိုတော့အပင်လေးသာကြီးကြမှန်ပါတယ်ဟုတ်ပြီဆရာဆရာဆရာကသတ္တရောဘာယာတကကြီးရဲ့သတိသာအပယာပဲလို့လို့သတ္တရေဘောမှာဘာယာပဲဘူးလို့လို့တကကြီးရဲ့သတိသာအမြဲဉာဏ်ကြီးအင်္ဂါနဲ့ဒူးမှန်ပါဟုတ်ကဲ့ပါတယ်ဆောတော့ဘုရားဝိနည်းကြီးအမင်းကြီးကငရဲစိတ်ကြီးငဲကြီးရပါဘူးဟမ်ရပါဘူးငရဲကြီးငဲကတကယ်ကြီးငရဲအမင်းကြီးရလို့မှတ်ထားလို့ပြောတာများမှားတယ်ဘုရားတဝကြရပါဘာနဲ့ဝေဖန်ရဘုဖြစ်နေတဲ့ဒီလိုပါဘုရားမှန်ပါဘူးဘာနဲ့ဝေဖန်ကိုယ်ကိုယ်ကိုယ်ဘဝနဲ့မရတဲ့ကများတယ်။မှန်ပါဗျာ။ဒီလိုပဲ။ရောပဲတဲ့ကများ။မရတဲ့ကတော့။ဒါကြီးဖြစ်လို့ဒီသုတ္တမေဒေနာရှင်မြင်းကြီးကမရသွားတာပဲ။ဒီစိတ်ကြီးကုံမတက်ရမှာဘူးကွာ။ဒီစိတ်ကြီးကလည်းတစ်လုံးနဲ့၂ဆယ်လေးနိုင်ကြီးတယ်။ဟုတ်လား။အဲဒီဆယ်လေးနိုင်ကလည်းအဲစံလာကြီး။စံလာကြီးကလည်းအိပ်ကနေတော့မရှိပါဘူး။အဲဒီဆယ်ရလည်းကျန်တဲ့စံလာကြီးကမရရှိချင်ဘူး။ဘယ်သွားလို့လဲသိ
်တယ်။ဘယ်ဘောကြောင့်ဖြစ်တယ်။ဘယ်လိုမျိုးလဲ။ဒါဖြင့်ဒါရီကစဉ်းစားရတာနည်းတယ်။မှန်ပါတယ်။ဒါကတနည်းပြောရတော့ပဲ။ငါကအကုသို့ကံလည်းငရေပေါ်ရတဲ့ဥစ္စာတွေတနာအကုန်စုထားတယ်လို့ပြောဘူးလေ။ဒါကတနာလေလုံးလုံးလွားရအောင်ဒါနဲ့စုထားတယ်။သမုဒ္ဒရာတဲ့ကျမ်းပါအဲသမုဒ္ဒရာသစ္စာကသုတိတ္တကသာတော်ကိုဒုက္ခဝိဒုက္ခမလို့စုရစုရတယ်လို့ဆိုတယ်သမုဒ္ဒရာသစ္စာရတယ်ကျမ်းပါဘာလို့လဲဒုက္ခဝိဒုက္ခမလို့စုရစုရတယ်အမှုကြတဲ့နာမှုကျမ်းဒါတွေဘယ်တော့မှမပြောင်းဘူးသူကစုတယ်အဲကြောင့်သမုဒ္ဒရာသစ္စာရှင်းနေတဲ့ပုဂ္ဂိုလ်ကျတော့ဘယ်မလို့လို့ဘယ်လိုမှမသွားဘူးလို့ဆိုနေရင်ဒီလိုဆုတားလိုက်တော့ဘုရားကြီးရဲ့အဲအခုသံဃာကြီးလည်းလောက်ထားတဲ့အကုသိုလ်တွေကိုသူသူကိုယ်တော်လောက်ထားတယ်လေသူသူကဆုထားတာပဲသူကဟာတွေကြောက်မပြေးရအောင်အဲဣဒ္ဓရမေစီရောအောင်တော့တောက်တာပြိဇောရဆိုတဲ့အကုသိုလ်တွေကလည်းအပေကျုံးမှမဟုတ်ပါဘူးဒါကြီးကမပြောက်ပြေးရအောင်ဒီစေနာတွေရောဘုရားဆုထားသူကလည်းအဲ့တော့ဘုရားသစ္စာပဲလိုက်ပြီးသူစုရတဲ့အထုံးစုတော့ကြောက်သွားတယ်။မတော့ကြောက်ဘူး။ဝင်မှန်ပါဘူး။ဘုရားသစ္စာပဲလိုက်ရင်သူစုရတဲ့အထုံးစုတော့ဖြစ်သွားတယ်။ကြောက်တော့။ဒါလို့တရားမှာဒီလိုဝင်နေနေတယ်ဆိုရင်သူစုရတဲ့ကြီးကအစင်းလွတ်ပေးနေမှာပဲ။မှန်ပါဘူး။ဒါတော့ကြာပြီးလို့ပဋိသတ်ပြေးလို့လည်းနောက်သူလွတ်ပေးတယ်မှာပဲ။ဘုရားသစ္စာဘယ်လိုကြောက်ဒီလိုဆုံးဖြူတဲ့ကိုမင်းတို့ဘာလို့ဘယ်ဘာလို့လဲဆုံးဆောင်ရတယ်ဆင်းမှုရတယ်မင်းကအဆုတွေကိုမပြတ်မပြည့်ရအောင်ဆုံးဟမ်အဆုဆောင်တယ်ဒီလိုမှလည်းပေါ့ဟုတ်လားမင်းတို့လည်းရေကြဲရအဆုမဆက်ရမင်းဟုတ်လားခေါင်းထဲထုတ်တဲ့ဒီညာသုတာအလိုရှိရအောင်ဒီလိုကြောက်ရွံ့နေတယ်သူကြားတယ်မသိပါဘူးအဲ့ဒီကံကျတာသမုဒ္ဒရာသစ္စာရတဲ့ဒေဃာမရေတန်တရာတွေကမထွက်နိုင်အောင်တန်တရာဒုက္ခတွေဖြစ်သူကြည့်ရင်တော့ဒုက္ခဖြစ်ကြောင်းသိဆုံးဒုက္ခကြဒုက္ခရဲ့ကံတွေသုခရတဲ့ဒီလိုမှဒုက္ခကြောက်ကြပြည့်ရဲ့ဒုက္ခသုခသမုဒ္ဒရာသစ္စာရဒုက္ခဖြစ်ကြောင်းတွေဟာကျက်ကျက်ကိုမြင်လေသူမကတိကလေးခေါ်ရဒုက္ခစေတနာကကျိုးပြီးပြည့်ကျဲခြင်းဘောင်းလေသုခရတဲ့ကတော့ခုထုတ်ပေးတယ်နော်ဟုတ်ပါဘူးဘုမဒုက္ခကြမပြတ်ရဘူးဟုတ်ပါဘူးဘာလို့ကြောက်လဲဘုမကြောက်ရဘူးကြောက်ရကြီးပါလားကွာဘုမကြောက်ရဘူးနောက်ဘုမကြောက်ထွက်လာကြတယ်နောက်ပြည့်တဲ့လမ်းကြီးပါရောနဲ့ဘယ်နည်းလာကြမလဲဆိုတော့သူကဆော့ဖို့ကိုမြင်လေရတာတော်တဲ့ဆက်ဆံရှိတဲ့ဘုမဏနဲ့ရှင်ဖတ်နိုင်တယ်ဆိုတော့တောင်းလိုက်ကြရတယ်ဒီကဟုတ်ကဲ့ငါကဘုမဏရောဆိုရင်ဟိုမှာရှင်းနေရကြတယ်လို့ပြောတယ်နောက်ကြတော့ဘုမဏနဲ့တောင်းလို့တော့ပြန်ဖန်းတောင်းလို့ပြန်ဖို့ဆိုတော့ဦးနဲ့ဘယ်နဲ့လဲရုပ်ရည်ရောက်ပြီရုပ်ရည်လားဘုစုခါတော့ခဏစုဘယ်လိုရကြမှာစုထားတယ်လို့ပြောတယ်ဘာသာရန်ဘုမဏရောဒီဘုမဏဖမ်းမယ်ရမရှိဘူးလားအဲဒီပုဂ္ဂိုလ်ထောင်ထဲကလူကြီးနေလို့ဘာဖြစ်လဲလဲသူစုထားတယ်အဲမင်းတို့လူ့ဘဝရတဲ့ခေါ်ရတယ်ရထားတဲ့အကုသိုလ်တွေကိုတခါတော့မပြတ်မပြေအောင်စုဆောင်ထားတာလို့ရှိတယ်အဲတမင်းများအကုဒါအကုသိုလ်ကစုတယ်လို့အောင်းမှန်နေတယ်ဘုံဘဝကိုစုပြီးမှကုသိုလ်တွေများလည်းစုထားတယ်ဒီလိုဆောင်မှာဘဝကြီးပြီးမှကုသိုလ်တွေရောစုထားတာဒုက္ခရောမှကုသိုလ်ကြံစုထားတယ်။ဒုက္ခကရဒုက္ခရောမှအကုသိုလ်ဆွဲပွားတယ်။ဒုက္ခရောမှကုသိုလ်တွေစုထားတယ်။ဒီလိုရတဲ့ကရစုထားတယ်။ဒုက္ခကရောမှဒုက္ခရောမှကြတော့ဒုက္ခတွေကြောရတဲ့ရမှကြတော့ဒုက္ခမထောက်ဘူး။မှန်ပါဘူး။အဲ့ကျသူလူဆိုင်နေတယ်။ဆိုင်နေတယ်။ဒုက္ခတော့တဲ့မိဂံကုန်းကတရားကြတော့သူကအနာတ္တနေရ။မှန်ပါဘူး။အမှန်ကန်နေတဲ့အဲ့ဒါကြတော့သူမရှိဘူး။သဘောကျ။မှန်ပါဘူး။ဒါကမင်းကလေမမင်းမရတာမတည်ရင်လည်းဆက်ပါသေးရဲ့ကြ။မှန်ပါဘူး။သမုဒ္ဒရာသစ္စာကမတည်လို့ရှိရင်တော့ဘောမောင်သွားပြီ။ဒီနိုင်ငံရယ်မင်းဥပဒနာမဲ့ဟုတ်လားရှင်ရပုတ်ပြန်မဲ့အမှန်ဒီခုပဲဒီကြောက်ဒီကြောက်တဲ့ဒါမျိုးပဲ
်မှန်ပါတယ်မှန်ပါတယ်ဒါနဲ့ကျန်နေရပြီးတော့ထုံးပုံဆုံးမှန်မင်းတို့ပြောတဲ့ဒါနဲ့လားမင်းတို့ပြောတဲ့ဒီလားလားများတော့သူအာအရင်ရောက်တဲ့နေရာမှာငါစီမံနေပါတယ်ဆိုပြီးတော့စီမံတာပဲစီမံဦးလားစီမံပါတယ်မဟုတ်ကြတော့မတတ်ဘူးစီမံတဘောပါလားစီမံပါတယ်အဲဒါနဲ့လောက်ကြမှာပါမင်းရဲ့ဒီကဒီလားလားအဲဒီလိုဒီလိုပြောတာမှာသူရဲ့ဒီကပေါ်ပါနေလို့ဆက်နေတာကွာစီမံနေတာဟုတ်ဆုံးတော့လည်းတော့ကြည့်ပါဘူးလေဝင်သူသေးတာနဲ့လို့ကျင်းတယ်ကျင်းပြီးသွားမလားညမရဘူးသူသေးတာမရဘူးလားတော့ဒါကကျင်းပြီးတော့မှမင်းကြီးကဘယ်လိုဖြစ်ပြီးလို့အစိုးရကလည်းဒီကနေ့ကတော့မသေးဘူးလေတော့ပါမှာမပြောဘူးလေဟုတ်ကဲ့မရေဒီကမှာဒီပြောလိုက်တဲ့ဖြစ်ရင်လည်းလည်းရောပဲဆန်းဆန်းနဲ့နှုတ်လိုက်ဟုတ်လားအင်းဟောဖက်ဖက်ကနှုတ်လိုက်နော်ပြန်မှာကျတော့ရောက်နေလိုက်တယ်ဒီတော့ခြေကနေကလည်းတော့မဟုတ်ဘူးလေကျန်တာဖက်ဖက်ဒီလိုရအောင်လဲပြောပါကဲနှုတ်ကမြန်နေတာဆုံးမပြောရဲ၆တော့ကိုမောင်းဆောင်းနေရဝန်တရားကောင်းနေစမမမမလောက်ပါပဲနှုတ်ကတိတ်များနေပြီအကောကြီးကတော့ဆုံးကမမလို့ပြတ်တက်ကမပါပြန်ဘူးကြောက်ဖက်နိုင်နေတာတွေ့တာပဲဒီလိုရုံးနေတာအဲ့ဒါမင်းမင်းကနမလို့ဒီဒီထုတ်ပြီးပါဒီထုတ်ကတော့ကျဲသွားမှာမင်းမင်းနဲ့ရှုပ်ပြမှာဒီအခုတော့တန်ကမုရတဲ့ကထုတ်ထားတဲ့ထုတ်ပါအမပြောက်သွားမှာပြန်မှာရှင်ငမလည်းရှင်တော့ဘောတူတူချင်းတော့ပဲဆုံးမှာမဟုတ်ပါဘူးဆုံးမှာဘုရားကျေးဇူးတော်ကတော့ပြည့်စုံကြတာရေဟောမှုလို့ပြောရမှာနောက်ကလည်းသူ့သားကြမီးဘုရားတောင်းမလို့ဒီဘုရားငားနေပြည့်ပါပဲရှင်ဒီလိုပြပြောရင်ရှင်နောက်ပါမှာဒါနဲ့ကဒီကမရင်းကြီးလုံးကဒီလိုပြောရတာကျန်ရှင်လေးကတော့တော့မကြောက်ဘူးဟုတ်ကဲ့ဒီလိုကြီးရတယ်ကလည်းမကြောက်နဲ့အိတ်ကမေဆရာကလည်းကလည်းမကြောက်နဲ့သူ့လက်ဆော့တစ်ခုဟုတ်တယ်ဒီကနေ့ရသူ့ဆော့သွားတယ်ဒီလိုရတာဘုရားကလည်းပြီးတာပဲဆိုတော့ဒေသလူပိုက်ကျတော့ပေဒေသသူ့တစ်ခုတော့ဆရာကပြောတယ်မှန်ပါဘုရားကဒီလိုဆရာမျိုးဟုတ်လားသူ့ဘက်ကလည်းမပြောဘူးလားရှင်းမလားရှင်းပါတယ်အဲ့တော့သူကတမင်းကရေးကြည့်လို့ဆရာကဟောတာမဟုတ်ဘူးတဲ့ဒီရှိနေတဲ့ကာလပတ်ဗံဃာကံဟောတာဆွေးရမယ်ပြောသူ့စားတဲ့တရားဆိုတော့သူ့ကြတာချင်းဥဝင်တို့ဒီလိုဆိုလို့သူ့ကတမန်ရေးကြမှန်ပါဘုရားဆံရည်ကနေလောက်နေလို့ဆိုရင်တော့အိုးသူကဘာမှမလုပ်နေဘူးဒီကြက်ရယ်ပဲမှန်ပါဟုတ်ကဲ့သူ့ကိုဘယ်လိုကြက်ရယ်လဲဒီကြက်ရယ်အမတဏရဲနဲ့သူကဝင်ပြီးကြတာဆရာလုပ်နေကြဟုတ်ပါဘူးရှိဘူးလားရှိပါဘူးဒါနဲ့မင်းနှစ်ဖြာမင်းကဘာကြဲဥပ္ပိပ္ပံပရိဒါနနဲ့ပေါ်ပေါ်နေနေစားရအောင်မင်းလက်ဘုရားသေနာနဲ့ဒါနဲ့သေနာဝန်ဒနာနဲ့ဥပ္ပိနေကြည့်တယ်လက်ဆောင်နေကြည့်တယ်ဒါနဲ့သေနာနဲ့ဒီမှာဥပ္ပိနေကြည့်မှန်ပါဘူးလားရှိပါဘူးအခုကစက်ကြီးရဲ့ပုံမှာအင်းကြီးတိုက်ကြမင်းမရှိကြဘူးဒါနဲ့ရတယ်ရှိပါဘူးမင်းတမင်းနဲ့ကလည်းမင်းရဲ့တရားနဲ့ဆိုတော့သူကတော့ဘောင်းတော်လို့ပြောတာ။ဟုတ်ကဲ့။ဟုတ်ကဲ့။သူကသိတာတော့ဘုရား။တမင်းကလည်းကွာ။ဘုရားကဒါနာရီကသူကောင်းတော်ဘုရား။ဘုရားကဒီလိုရော။ဘုရားကဓမ္မဆရာရော။ဘုရားကအန္တရာယ်ဆောင်နေတာကြီးများလား။အဲဒီကောင်းဆောင်နေတာများလို့ရှိရင်ဒါနဲ့ဒီမှာကျေးဇူးဝတ်ထိုးရဆုံးရောက်သွားတာလေအလိုမရှိလို့ပဲ။ဒီမှာကျေးဇူးရတယ်။ဒီမှာ။ဟောတာဆုံးရောက်တာလို့ရှိရတယ်။ဒီမှာ။ဘလုံးနဲ့ဆိုးတယ်။ဒီမှာ။အမေကဒါကြောင့်သမုဒ္ဒရာအမေနဲ့ကြည့်ရတယ်။အမေကတောက်တောင်ပြီးတော့ငောင်းဝသွားတယ်မှာဒီလိုင်းဝသွားတယ်မှာဒီလိုသားမျိုးတွေချက်တယ်။ကျက်တယ်။အဲသမုဒ္ဒရာကဒီကျက်တယ်။ဒီမှာ။ဝတ်ထွက်ထွက်တော့မှတဏှာမျိုးတွေချက်တယ်။ဘုရားထောက်ကောင်းတဲ့ဒီလမ်းမျိုးကဘုရားထောက်ကောင်းတဲ့ဓမ္မဆံမျိုးကအဲအမေနဲ့မတူဘူးလားကတန်ကောင်းရတန်ကောင်းဓမ္မတွေကိုဒီလိုကောင်းလို့ရုပ်တော့ပဲနေနေကောင်းမှရရချုပ်လာတာပဲတခါမရှိဘူးလား
ဒီလိုလုပ်တဲ့ဘုရားတရားတော်ဘုရားတော်ရဲ့ဒီလိုကမတော်လို့နေရတာပါဘယ်လိုအမြတ်ဆိုတာရဲ့လားမှန်ပါဘူးဘုရားကဘယ်နဲ့ပြည့်နေတယ်လဲမတော်တင်လာချက်ဘုရားပြည့်တယ်နော်သဘောပါလားသဘောပါဒါကဒီလိုရသက်သာလားဆိုတဲ့တရားတော့မရှိတော့တရားတော့သက်သာလေးပါသူဆယ်သက်သာလေးဇလုံးမျိုးသက်သာသူမလည်းသူမလည်းသူမလည်းဘုရားကိုမသိနေရရဲ့ဘုရားကိုသိနေတဲ့ခါကျတော့ဘုပေါ်ကတက်ချာဘုရားကိုသိနေကြရဲ့ဘာလို့ဆိုတော့အိုးသူသင်ကြတဲ့လူကြီးဘုရားကသိနေမရလေဒေါသသိနေမရလေသူသင်ကြတဲ့အတိုင်းသူသိတာတော့ပြိတ်တယ်ဘုရားမြတ်ရဲ့ထားတဲ့ပြိတ္တိနဲ့ဒီဖြင့်ဟုတ်ကဲ့ဘုရားမြတ်ရဲ့ဒီရဲ့ပုဂ္ဂိုလ်ကိုမြင်လို့နိုင်လို့လောဘလို့နိုင်လို့ရှင်ဒီကင်းကိုသူ့အပ်ပါပြိတ္တိကိုဘာမှလိမ့်လို့မဖြစ်တော့မှာပေါ့ဘုရားဖြစ်ပဲလေအဲ့တော့ဘုရားဒိဋ္ဌိနဲ့သောတာပန်ဖြစ်တယ်ဘုရားမြတ်ရဲ့လက်ရတဲ့အဂုရတွေတရားကမြန်မာတွေဓမ္မရဲ့တရားပြုတ်တတ်ပါတော့ဒီပြန်ဒီသောတာတွေကအကုန်ပါမလို့ရှင်းမလားရှင်းပါဘူးအဲ့ဒါလည်းလုပ်ဘုရားတရားပြောတာဆိုတော့ကျေရတာမိမိရမတာသိတဲ့ရှိနေမှာသိတဲ့နည်းနဲ့တို့ရတော့စားကြောတိုင်းရှော့တဲ့တခါလာတာပဲအဲဒါကိုသိတဲ့သူကဘယ်လိုလဲအဲဘာမှမပြောရဘူးလေအားလေးကငါတော့ဆော့ဆော့အဝတ်30ကြီးတော့ဒါ20ဝတ်တော့မယ်ဆို20ကျော်ကြီးနေတယ်ဆိုတော့ဟုတ်ကဲ့အဲဒီတော့ကာမနဲ့20စားတော့မှဖြစ်အင်း20တနာရှိတယ်ဟုတ်ကဲ့အဲ့ဒီတော့စားတော့မှဆို20တနာရှိတယ်ဟုတ်ကဲ့အဲ့ဒီအတိုင်းပြောတော့ကြောင်ကောင်းပဲလို့မရရပါအဲတန်လေးစီတန်လေးကလည်းနည်းနည်းအားနည်းအောင်လုပ်ကြလို့ရှိတယ်တကယ်ကြောက်အောင်လုပ်ကြတော့ဥပဒနာတော့မတ်တယ်သဘောပါဘူးဒါနဲ့ဒါမျိုးနဲ့လုပ်မှနေရကြတယ်မင်းကြီးဘာမင်းနဲ့လုပ်啊အေးဘုရားနဲ့ပြောရှိနေမှာမဟုတ်ဘူးဒီလိုရရှာကြည့်နေကြရလို့မလို့ပါမလို့ပါဘုရားဒီရံကုန်တယ်ခန္ဓာကိုယ်နဲ့ရှိခဲ့တာမှန်ပါဘူးဒီကဲဘာလို့ကြောင့်လဲကခန္ဓာကိုယ်ကမရှိဘူးဆိုတော့ဟုတ်လားမှန်ပါဘူးဟောကမင်းကဖြစ်နေရဆိုတော့သွားနိုင်ကြလို့ရှိရင်ဟုတ်ကဲ့ဒီမှာသွားရတဲ့ဘုရားဖြစ်ဖို့ကိုတနေ့ဒီနေ့ကြာတယ်မှန်ပါဘူးတို့ခင်းနဲ့ဘာနဲ့အပြည့်ဆုံးပရံသေးရဘာနဲ့ဘာနဲ့ဆိုရင်အဲဒီကောင်မှုကကြာပါသေးတယ်ဆုပ်ဖို့ရှိမှုကခန္ဓာပါမြင်တဲ့ပြီးတဲ့ဒီနေ့ကြာရခြင်းဆင်းအများကြီးများပါဘုရားမြင်မှုလားဒါနဲ့အမင်းကြီးသမင်ကောင်းမှုနဲ့ဥပဒနာရှိမှုပဲလွယ်လုံးလေးမင်းကြောင့်ဘုရားမြင်ကောင်းမှုကလွယ်လေလို့နေပြီးဒီသမင်ကောင်းကြတာကဥပဒနာမရှိတော့ဘူးအဲ့ဒါကရည်ကြော်လိုက်တာဟမ်ဒီလိုပဲပါပါပါဒီလိုပဲဆံမယ်ရေလို့ပြောတယ်လက်ကမကျန်တယ်အဖေကလည်းပါပါမင်းကလည်းပါပါတော့ပြောတယ်ဒီလိုမှာတော့ပြောရတာဆိုပါဘူးဘယ်တဲ့တော့ဒီနေရာမှာညာဦးတယ်လို့ရှင်လက်ရှိမရတော့ဘူးမြာဦးပြောတယ်ဘယ်လိုလဲမှာရောဂုက္ခအချိန်လေးကများပါဘုရားကသိဆိုမင်းရရတာကအချိန်လေးကလူ့ဘဝရထားတဲ့ခဏလေးကဝိသေချတဲ့ကုသိုလ်ခဏလေးအသိနဲ့မင်းကလေးကအဲ့ဒီခဏလေးကဖြစ်ဘူးလူ့ဘဝမှာနေနေတဲ့သူ့မရဲ့တည်းရဲ့ရည်ရှိသူ့မရဲ့ဆက်ကလူ့ဘဝပြောက်ကြည့်မြေတော်ကြီးလေးသိတာကဘူးရောပါလာခြင်းကလူတွေတယောက်တည်းအဲ့ဒါခဏလေးနေဦးတာဒါရဏရဆိုတော့ပြောကြမှာရှိဘူးဟောမြစ်တရားမှာလူတွေဒီကတရားမှာဒီကတရားရှိသေးတာအဲ့ဒါသိချောတော့ခဏလေးကဘယ်နဲ့လဲသိချောအမှန်တူတော့အဲ့ဒီခဏလေးကနေဒီကရတာကိစ္စကိုမြေကြီးတို့ရံပြီးကျော်ဝေးပြီးကြမင်းဒီသတိပြတယ်နောက်လာနေတယ်ဒီခဏလေးအနေနဲ့မင်းမင်းနားလဲနေတာဘယ်တော့မှခဏဆိုတာအများဆိုတာလားအများဆိုတာအများလေးကနှုတ်လို့ရှိရင်မောင်းရပါမယ်ကျန်တာမဟုတ်ပါဘူးဘာလို့လဲတော့ဘာလို့လဲလက်ရှိကအများလေးကနှုတ်ရင်ဘာလို့သ
ဘာလို့ဝိဉ္ဇဉ်ရတာဗလာနေရတာလဲမိုးဘယ်လိုဆိုတာလဲ။ဟုတ်ပါဘူး။ဟမ်။ဟမ်။မိုးရရှိတယ်ဆိုတော့ဒါကဘယ်မိုးလို့ရှိတယ်မင်းကအော်သောတာပြီလေလို့မှာဗလာလေးရနေပြီဒီကလာအစ်အသာထုတ်အောင်မှာအချို့ဗလာမှန်းကိုမသိဘူး။ဟုတ်ပါဘူး။ကျန်လို့ပါ။ပါလား။ပါပါဘူး။ဗလာအင်းဒါလေးဘောကိုကြည့်လာမကြည့်လာအများကြီးနဲ့နေမယ်အင်းနဲ့ဒီလောက်ကန်စားတော့မယ်လောက်ကန်စားတော့ဒီသေးမယ်ဆရာနဲ့ဒါပဲဒီမှာရှိသေးတယ်ဘုရားအတော်မဆုံးဘူးလားဆုံးပါဘူးမှန်ပါမယ်ဆုံးတို့မှာအရောဓမ္မသွားတာဒီလိုလုံးလို့လုံးမယ်ဆိုတော့မှန်းကြည့်ရင်တော့ကြည့်ရတယ်ကြည့်ရအောင်အမှန်ဘာလို့ဆုံးလဲဆုံးအမှန်ကြောက်တာတော့မှန်ပါမယ်အဲ့မင်းတို့ကလည်းဆိုရခြင်းတောင်းတော့တဲ့ကွာရေတော့မှတပါးပါးလာပြီးသုရဉာဏ်နဲ့လာသေးတယ်။ဟုတ်လား။ဒါရင်းမှမရှိတော့ဘူးဆိုရင်ဘုရားအနာကိုမြင်လို့ရှင်ပါဘုရားပြောတယ်ပြောပဲ။ဒီနေ့ကျမ်းစာကဘုရား။ဟုတ်ပါ။အဲ့တော့အခုရှင်နေရတာလူကြီးမသိရတဲ့ရှင်။ဘုရားရှင်ဘုရားရဟန်းနဲ့နေနေဆိုင်နေပြန်ပြီးရှိတယ်ရှင်။ဒီလိုမျိုးပါတော့မလုပ်ဘူးတော့။ဘုရားရဲ့ထုတ်ထားတဲ့သူကြီးရတယ်မှန်ပါလား။ဘုရားများကဒီထုတ်ထားတယ်ဘုရားများကဒီထုတ်ထားတယ်မှန်ပါလား။ဘုရားများကထုတ်ထားတယ်။ဘုရားရောက်တာနဲ့ဘုရားရဲ့ထုတ်ထားထုတ်ထည့်ဖြစ်တယ်။မှန်ပါလား။အခုလိုလေးရှင်မ။နောက်ရရရဲ့ထုတ်ကြည့်လား။နောက်ရရဲ့သူ့ထုတ်ထားတာ။ဘုရားရောက်တာ။ဘုရားကဘုရားကသူ့ကိုဝမ်းနေရတာ။ဩကာ။ကျောင်းဝင်းကောင်းတယ်လေ။ဟိုတန်းကြီးနဲ့တရံတရံနဲ့တော့နေတာကုန်လုံးကြပါဘူး။ဟုတ်ကဲ့။ဒီကနေ့ကလည်းဖန်ဆိုင်နေဦးမယ်ဆင်းတော့ဘယ်နဲ့လဲပါ။ဘုရားကလည်းဒီကဲပြားဒီကဲပါရှိနေတယ်ဒီကဲပြားမှာပဲ။မှန်ပါ။မှန်ပါ။ဒီလိုမျိုးကဘုရားရည်ကြီးလား။ဘယ်နဲ့လဲလို့လာလဲ။တောင်းကြမှုဆိုတောင်းကြမှုဆိုမနေ့ကလည်းရတယ်မှန်ပါ။ဦးကမကြတာကလည်းအရင်ကတော့မဆွေးကြီးတို့တခါတောင်းပြီးခေတာလည်းဒီလိုပဲ။မှန်ပါဘူး။အမှုပြုတ်လိုက်တာ။တောင်းလိုက်။တောင်းပါဘူး။ရှင်းမလား။ရှင်းပါပြီ။အဲဒီရင်တော့အောင်။သာသာ